方常与随着你去来把门那必想把谁那只没面那沉的门长乱门那必想把谁今来每年生日生日年半的门那些门那必想把谁နေကမဇ္ဈိမတိလာသဇာဝိုက်17ပြီးခဲ့အဲဒီမှာထူးခြားမှုလေးကပေစမန်နောင်ဣတိဝါရှိတယ်မရှိတယ်လက်ရှိစတတ်မှုပါဠိတော်ဆောင်ထဲမှာမပါမပါရင်မဲ့အမှမူပဲလေးပြပြီးဣတိဝါသီဟုမူယောရယာမူအဲ့ဒီမူများမှာတော့ဣတိဝါလို့ရှိတဲ့အကြောင်းလေးပြောထားအက္ခစာဝိုင်း12 13 14 15 18ဒီအကုန်လုံးကိုလိုက်ကြည့်လိုက်တော့ဣတိဝါကဘာနဲ့စာဝိုင်း12ကိုကြည့်လိုက်ရင်မနေ့ကသင်္ကေတပြုခဲ့တဲ့ပါဠိများရဲ့ရှေ့ကလေဣတိဧဝရူပာတဏိတိကာရပရိဘောကပတိဝိရတောသူရဲ့ရှင်းမှာပါလေးပါဣတိဝါစာဝိုက်13ကိုလည်းကြည့်လိုက်အောင်သင်္ကတပြုခဲ့တဲ့ရှင်းနာလေးမှာအနေကဒသနံဣတိဝါပါတာပဲမဟုတ်လားနောက်ကစာဝိုက်တွေအကုန်လုံးပါပါတယ်နဂါစာဝတ္တိမှာဣတိဝါပါပြီးတော့ဒီစာဝတ္တိကျမ်းမှာဣတိဝါဟောစရသင်္ကန္နာတင်ဆရာများကဘာဖြစ်လို့ပြောခဲ့ရတာတော့တရားထိတံမူလဗီဇံခန္ဓာဗီဇံဖလူဗီဇံအဂဗီဇံဗီဇဗီဇမေဝပင်စမံအမဧဝဒရာလေးလည်းပါတရုတ်ကိုလည်းပင်စမန်လို့ထုတ်ပြ။ဗီဇဘယ်နှမျိုးရှိ ?5 မျိုး။ဒီဗီဇ5မျိုးထက်အပြင်ဗီဇမရှိတော့ဘူးလို့ဆိုလိုတယ်။ပင်စမန်လို့တရုတ်ထုတ်လိုက်တော့။အောက်စာပိုင်းစနစ်ကြည့်။အာနာတန်နိဒိန်၊ပါဏတန်နိဒိန်၊ဝဋ္ဌတန်နိဒိန်၊ယာနာတန်နိဒိန်၊တယနာတန်နိဒိန်၊ဂန္ဓာတန်နိဒိန်၊အာမိတာတန်နိဒိန်၊သုံးမိမှုတွေလေ။စာရေးစာရေးဘောတန်စာရေးစီးစရာရင်းနေနေစရာနေရာထိုင်ခင်းနေနတ်တာရေးပြီးတော့ရာရတာမျိုးစုံတွေအဲ့ဒါတွေကိုအကုန်လုံးသုံးပြီးသိသိတယ်ဆိုတော့ဒီတဏှိတိနဲ့ပတ်သက်ပြီးစဉ်းချုပ်လို့ရနိုင်လားမရနိုင်ပါဗျာရနိုင်ဘူးလေကိုကဲကရတ္တိတော်တို့အနေနဲ့ပြောမယ်ဆိုရင်ဟန်ဖုံလေးတွေလည်းတဏှိတိပဲမဟုတ်လားနောက်တော့ဗ ారి ထဲလို့ရသေးတယ်ခန်းစားစရာတီးပွေတွေဇလောင်းတွေကျောင်းခေါင်တွေပေါ်မှာတဏှိဋ္ဌိထားဟုတ်လားတပြိတာကျောင်းတော်မရှိသေးပါအားဘုန်းကြီးလူသူမရှိလို့ပါထင်တဲ့အတိုင်းလေးပါအဲ့ဒါတဏှိဋ္ဌိနဲ့ပတ်သက်ပြီးစဉ်းချုပ်လို့ရလားမရဘူးမရတော့တော့ကသင်္ချာတရာလည်းမပါဘူးစင်းလည်းချုပ်မပြအောင်
အဲ့လိုစင်းချုပ်ပြီးပြလို့မရတဲ့နေရာမျိုးဖြစ်နေလို့ဣတိဝါကျန်တာတွေလည်းဒီတိုင်းပါကွာ။ဘာတွေပဲသုံးပြီးသုံးပြီးအဲ့ဒီသုံးပြီးမှုမှန်သမျှကနေပြီးမြတ်စွာဘုရားမှာတော့အလုံးစုံရှောင်ကြဉ်ထားတယ်။အောက်စာပိုင်း73ကြည်လိုက်ဝိတုကဒသနာဝိတုကဒသနာကိုလည်းတယထိတံဆိုပြီးတက်လာ။နေသံဂိတံဝါရိတံနောက်ဆုံးမှာပလကံဒေနာဗျူဟံအနိကဒသနံကြည့်ရှုစရာတွေလေ။ကြည့်ရှုခံစားစရာတွေအများကြီးပဲ။အဲဒါကြောင့်မလို့ဒီနေရာမှာလဲသင်္ချာထဲပြီးမပြဘူး။ကျန်တဲ့ကြည့်ရှုခံစားစရာမှန်သမျှကိုလည်းအကုန်လုံးဆွဲယူလိုက်ပြီးတော့ကြည့်ရှုခံစားစရာမှန်သမျှကနေပြီးတော့မြတ်စွာဘုရားကရှောင်ကြဉ်တော်မူတယ်သူကပြောဣတိဝါအဲ့ဒီလိုဆိုတော့ဇာဝိုက်ဆက်တဲ့မှာပင်စမဏံဣတိဝါရှိတဲ့လားမရှိတဲ့မရှိတဲ့ဘူးမရှိတဲ့ဘူးမရှိတဲ့ဘူးသင်္ချာတရုတ်ထုတ်လို့ရရင်သင်္ချာတိုင်းပဲထားမယ်သင်္ချာတရုတ်ထုတ်လို့မရဘူးဆိုရင်ဣတိဝါနဲ့ပေါင်းမယ်အဲ့ဒါဗီဇာ၅မျိုးနဲ့ပတ်သက်ပြီးသင်္ချာတရုတ်ထုတ်လို့ရတဲ့အတွက်ပင်စမဏံဣတိဝါပရှိတယ်မူတဲ့ကိုပြောတာဟုတ်ပါဘာသာဓိကမှာပါသင်္ချာစနစ်တကျကိုတော်ကြည့်လို့ရညွန်ပေးရကောင်းလဲကောင်းတယ်မနေ့ကတော့အနေနဲ့2မျိုးလုံးပေးခဲ့တာမလားဣတိဝါရှိတာရောမရှိတာရောကဲရှိတဲ့ဘက်ကနေပြီးကြံမယ်ဆိုရင်ဘယ်လိုကြံလို့ရရှိတဲ့ဘက်ကနေပြီးကြံရင်ဘယ်လိုလိုကြားဘူးတဲ့အတိုင်းလေးကြံဘယ်လိုကြံလို့ရလောက်ကုသလာဓမ္မာအကုသလာဓမ္မာအပြာကရာဓမ္မာဘာတိတ်ဘာတိတ်ကုသလာတိတ်သင်္ခတာဓမ္မာအသင်္ခတာဓမ္မာဒါကြတော့ပါလေတော့တို့သင်္ခတာတိတ်မလို့နဲ့တို့နှမျိုးကိုသင်္ကတာကာစေဥတ္တအာရဟောဆိုသောအကြောင်းတရား၄ပါးတို့သည်ပေါင်း၍ပြုပြင်အကုံသောဓမ္မာနေတတနေစီဝသဘာဝတတလီမဟုတ်စီဝလီမဟုတ်ကုံသောသဘောတရားတို့သည်တဝေဇန္တိရှိကုန်၏အရာကောက်သောစိတ်စေတသိက်ယုတ်အသင်္ကတာကာစေဥတ္တအာရဟောဆိုသောအကြောင်းတရား၄ပါးတို့သည်ပေါင်း၍မပြုပြင်အကုံသောဓမ္မာနေတတနေဇီဝသဘာဝတတ္တလီမဟုတ်ဇီဝလီမဟုတ်ကုန်သောသဘောတရားတို့သည်တံဝေဇန္တိရှိကုန်၏အရာကောက်သောနိဗ္ဗာန်သင်္ကတာဓမ္မာလည်းဘူဟုတ်ပဲအသင်္ကတာဓမ္မာလည်းဘူဟုတ်ပဲသင်္ကတာဓမ္မာအရကြတော့ဘဟုမိဝတ္တပေဘူဝဆနာအရာကောက်ကများနေတဲ့အတွက်ဘူဟုတ်နဲ့ဆိုရဲဆိုတော့အငင်းပွားစရာဖြစ်အသင်္ကတာဓမ္မာကြတော့အရာကောက်ကတလုံးနဲ့မလားတလုံးနဲ့ဆိုရင်ဧကံမိဝတ္တပိဧကဝစနာတလုံးနဲ့ကိုပြောဆိုတဲ့နေရာမှာဧကောဝိပဿသက်ဒါရူပတ္တိရဲ့မှာပရိပါဒအနေနဲ့ပါရူပတ္တိတတုံးအားတော့ဒီပရိပါဒတွေကသိပြီးအသုံးမကျသလိုခံစားမှုမရှိခဲ့အခုလိုနေရာမျိုးလေးလေးရောက်လာတဲ့အခါကျတော့တာမန်လေးတွေကကိုအထူးဖြစ်လာအဲ့တော့အသင်္ကတာဓမ္မာကျတော့တရုပ်အရာကောက်အနေနဲ့နိဗ္ဗာန်တစ်မျိုးတည်းကိုသာကောက်ရလျက်ဘာကြောင့်ဘူးဘုံနဲ့ဟောရတာတုံးဆိုတော့အဖြေကဒေသနာသောတာပါဒေသနာအစဉ်အတန်းကြီးပြတ်သွားမှာဆိုလို့တယ်ကုသလတိတ်ကနေပြီးတိတ်တို့အကုန်ဟောသမ ्या ကဒါတွေကိုအကုန်လုံးလိုက်ကြည့်ဘူဟုတ်နဲ့ပဲဟောခဲ့တာဒါကိုဘူဟုတ်ဒေသနာအရင်လို့ခေါ်တယ်ဘဟုဟုတ်ဒေသနာအရင်ကျန်တဲ့ပုတ်တွေတော့ငါဘူဟုတ်နဲ့ဟောခဲ့ပြီးတော့ဒီတရုတ်တစ်မျိုးနဲ့ရတာကိုကြည့်ပြီးတော့သင်္ကတောဓမ္မောအာသင်္ကတောဓမ္မောအဲ့ဒီလိုအေကုန်းနဲ့ဟောလိုက်မယ်ဆိုရင်အစဉ်တစိုက်ဟောလာခဲ့တဲ့ဘူဟုတ်ဒေသနာအရင်ကြီးပျက်စီးသွားအဲ့ဒီပျက်စီးမှုကနေစားလျှောက်လို့တဲ့အတွက်
Di yau de miu de da ya de ni ya miu ma le. Ego ne ma biao no ve ne bu o ne ve ho de. Era abira ma cha gara di ma dong tha de dong no. Di ma le eri de bo le sue yu lai ye. Ya mian ya ma la lu. Aba mezi ma di la kang ganda ne ba da de ba li ya de gong lo ma. Idi wa idi wa idi wa ne ho ve.Ara lego le di dana sembia masore dua idi walu pada purana ni ne teh tare lu yusa ye tapi nai me tu bosi mau ada nama di bo tuji ya tapi do tapi laba tadi ni anda kura dua tu dah ayo mana kekar do pada liga masamja taraga besmanau idi wam si temu pajano tayo tay ni luNiyam masih ada dong sen. Tapi udah lu, mayat niyamnya masih ada. Ira nana tu, tilamnya kat. Tapi udah lu, mayat edwa. Idi wane, ayah horam mule lu dilole sampai caca. Pio dasu. Okay, sabai sene fajar ya. Yatawa panegi. Yatawa panegi.
တရာရိယာနိတရာရိယာနိယုံကြည်ရဲ့ပဲလူအကောင်သောယုံကြည်ရဲ့ပဲလူအကောင်သောဝါဝါကံကို၎င်းကံဤအကျိုးတရားကို၎င်းဤပစ္စုပန်လောကကို၎င်းနောင်တမလွန်လောကကို၎င်းယုံကြည်ရဲ့ပဲလူအကောင်သောကံကို၎င်းကံဤအကျိုးတရားကို၎င်းဤပစ္စုပန်လောကကို၎င်းနောင်တမလွန်လောကကို၎င်းသောဇနာနိဘောဇင်တို့ကိုသောဇနာနိဘောဇင်တို့ကိုဘုံစေတဝါစာကြကုန်၍ဘုံစေတဝါစာကြကုန်၍သုံးခုစီမယ်ဟုတ်လားသုံးခုထဲဘယ်လိုထဲမှာပါဠိတိုင်းထဲသမ်းမစေဝရာစေဝရာနိစေဝရာနိအာရုပိပါဠိတိုင်းထဲသေဝမာနာဖြည်းဖြည်းခါကြဒါနဝေတိဇံဟာဖြည်းဖြည်းလို့ဘုံစမာနာပြပြပါသမားများနဲ့တူစေဝရာနိပါရုပိတဝါစေဝရာနိပါရုပိတဝါဒေနာတနာနိဒေဝမာနာဣဒာနာဒေတိဇံပရိဘုရားမာနာအေးဒါကိုလေဒီနေရာမှာဆွဲထည့်ပေါ့ဘောဇနာနိဘောဇင်တို့ကိုဘောဇနာနိသောဇေတဝါစာကြကုန်၏သောဇေတဝါစာကြကုန်၏ဧဝရူပံဤသောသဘောရှိသောဧဝရူပံဤသောသဘောရှိသောတဏိတိကာရပရိဘောကတဏိတိကာရပရိဘောကသောမိသိသိချင်းကိုပြည့်၍သုံးဆောင်ခြင်းကိုသောမိသိသိချင်းကိုပြည့်၍သုံးဆောင်ခြင်းကိုအနုယုတ်တာဗောဓိယမာနာဖြစ်စေကြကုန်သည်ဖြစ်၍လေရလို့ပေးခဲ့တယ်ထင်ဟုတ်လားဖြစ်စေကြကုန်လေရတူတူပါပဲလေရလေရစွာပေးသဖြင့်ပေးဇယေကရိယာဝိသိတ်ကရိယာဝိသေသနာဇွေရကားမှာကရိယာဝိသိတ်ယံခာဟိတ်တစိတ်ခိုက်၍ပြမြမသင်္ကေတပဲကွာသွားစာသာသဘောနဲ့ကြည့်မှဆိုရင်တော့နှမျိုးလုံးပါလေတော့ကရိယာဝိသေသနာဝိဟရတိနေကြကုန်၏ဝိဟရတိနေကြကုန်၏ဣဒံသောတဏိတိကာရောဣဒံသောတဏိတိကာရောထိုသောမိသိသိချင်းကိုပြုခြင်းဟူသည်ထိုသောမိသိသိချင်းကိုပြုခြင်းဟူသည်တေယထာကတမောအဘယ်နိဟုမူကားတေယထာကတမောတေယထိတံကိုတေယထာဣတံလို့ခွဲလိုက်တဲ့အတွက်ဒွိပရဖြစ်သွားတာပါ။အဲတေယထိတံပုဂ္ဂိုလ်ဒွိပရအဖြစ်ကြံ၍၎င်းဧကပရအဖြစ်ကြံ၍၎င်းအနယောစနာပါဆိုရင်ဧကပရအဖြစ်ကြံတဲ့ခိုက်တော့ရှိတဲ့အတိုင်းလေးတွေဆွဲပြီးတော့ပေးအောင်။တေယထိတံထိုသောမိသိသိချင်းကိုပြုခြင်းဟုသည်အဘယ်နည်းဟုမူကားအနတ္တိပေါင်းချလိုက်တာဧကပရပေါ့။သူနေရာနဲ့သူလင်ဟောကြည့်ပြီးဆဲရကဒိဗရပါထာဂရမှာကြဒိဗရဖွင့်ထားလေမနေ့ကစာပိုင်းဒိဗရဖွင့်ထားအဲဒီမှာနှမျိုးလုံးပေးလို့ရနှမျိုးလုံးပေးလို့ရလျက်နဲ့ဘာကြောင့်ဒိဗရကိုသာယူပြီးဖွင့်ရတာတော့ဆန်ကန္တကရုဒေါသရှောင်လွဲလို့လို့တနေရာမှာပြောထားတဲ့နေရာတိုင်းဒီတိုင်းသိရမေးကြအာနာတန်နိတိအာနာတန်နိသမင်းကိုသုံးမိခြင်း၎င်းသမင်းကိုသုံးမိခြင်း၎င်းအစာပေါ့ပါဏတန်နိတိပါဏတန်နိတိအဖျော်ကိုသုံးမိခြင်း၎င်းအဖျော်ကိုသုံးမိခြင်း၎င်းဘုဒ္ဓတန်နိတိဘုဒ္ဓတန်နိတိဘောပစိုးကိုသုံးမိခြင်း၎င်းဘောပစိုးကိုသုံးမိခြင်း၎င်းရှားနာတန်နိတိရင်ကိုသုံးမိခြင်း၎င်းရင်ကိုသုံးမိခြင်း၎င်းဒါလေးတွေကျင်းတော့ဖះကိုကာသွားလို့ရင်လက်မခံဘူးသိကြတယ်ဘရတော်တိရတော်ကတော့ကျေးဇူးတောင်းတနေဖះမှမဟုတ်တာဘူးပြောလိုက်တော့လွယ်လွယ်လေးပါကိုလည်းဖះဖြစ်ရင်တော့ပါအေးအဲ့လိုတော့မကန့်နဲ့ပေါ့မကန့်နဲ့ပေါ့ဇာနာတန်နိတိသာနာတန်နိတိ
င်ကိုသုံးမိခြင်း၎င်းယင်ကိုသုံးမိခြင်း၎င်းတယနာတဏိတိတယနာတဏိတိအယာနေရာကိုသုံးမိခြင်း၎င်းအယာနေရာကိုသုံးမိခြင်း၎င်းခန္ဓာတဏိတိခန္ဓာတဏိတိနတ္တာကိုသုံးမိခြင်း၎င်းလို့စားတဲ့နားတချို့ရှိနိုင်တယ်ခေါင်းကြရတယ်ဘုရားတော်ဘာဆောင်ကတော့မန်လေးကိုရှေ့ရကြည့်နောက်ကကြည့်ဘေးရကြည့်ဝဲရကောင်းကြည့်ညနာလဲမွေးလေးတွေဖြန့်သွားလင်္ကန်းလည်းရေမွေးလေးတွေနဲ့ပန်းသွားဆောင်ကရင်ရောက်တော့တိမ်လုံးကိုမှုကျင်သွားအဲ့ဒါနဲ့ဆောင်းလောင်းတဲ့ကောင်ကြီးကရှင်ပြာရေမွေးတယ်ဆွလာလာအဲ့ဒါကအန္တကောင်ကြီးကလည်းမွေးတာနဲ့နန္နာဘယ်ရကြိုက်တော့မွေးတာနဲ့နန္နာဘယ်ရကြိုက်တော့လဲဒါဒါဘယ်လိုလဲအဲ့ဒီတည်းပါသေးလားအေးအေးပါလဲမပါဘူးရောကန္ဓာတဏိတိနန္ဒာတဏိတိနန္ဒာကိုသုံးမိခြင်း၎င်းနန္ဒာကိုသုံးမိခြင်း၎င်းအာမိသာတဏိတိအာမိသာတဏိတိအာမိသာကိုသုံးမိခြင်း၎င်းအာမိသာကိုသုံးမိခြင်း၎င်းဣတိအယံဣတိလယံတိဣတိအယံဣတိလယံတိဣတိဣမံတဏိတိကာရပရိဘောဂံဝါဣတောသုံးမိခြင်းကိုပြု၍သုံးဆောင်ခြင်းကိုမူလီဣတောသုံးမိခြင်းကိုပြု၍သုံးဆောင်ခြင်းကိုမူလီအနုယုတ်တာဗုဒ္ဓယမာနာအနုယုတ်တာဗုဒ္ဓယမာနာဖြစ်စေကြကုန်သည်ဖြစ်၍ဖြစ်စေကြကုန်သည်ဖြစ်၍အထောက်ကြကုန်သည်ဖြစ်၍ဆိုလည်းတူတူပဲဝိဟရန္တိနေထိုင်ကြကုန်၏ဝိဟရန္တိနေထိုင်ကြကုန်၏ဘုသူတွေတော့သမဏဗျမနာဧကေဘွန်တော်သမဏဗျမနာသမဏဗျမနာလို့ပြောရင်အကုန်ပါသွားလိမ့်မယ်ဒီထဲမှာဧကေလို့ပါတယ်မလားအချို့အချို့နာဧဝရူပဧဝရူပဣတောသဘောရှိသောဣတောသဘောရှိသောဣတိဧတသမတဏိတိကာရပရိဘောဂသောသောသုံးမိခြင်းကိုပြည့်ဝသုံးဆောင်ခြင်းမှာသောသောသုံးမိခြင်းကိုပြည့်ဝသုံးဆောင်ခြင်းမှာဂေါရမောဂေါရမအနွယ်၌ဖြစ်တော်မူသောဂေါရမောဂေါရမအနွယ်၌ဖြစ်တော်မူသောသမဏောယဟန်မြတ်သည်သမဏောယဟန်မြတ်သည်ပတိဝိရတောဆောင်ခြင်းတော်မူ၏ပတိဝိရတောဆောင်ခြင်းတော်မူ၏ဖြင့်ပြကြဗျာယထာယေယေယထာယေယေအခြင်းအခြင်းသို့သရာရေလူရသောဘောဇင်ကိုသာသုသာရဘုံသောဝန္တော်အရင်ပြေကုန်သောဧကေအကျိုးကုန်သောသမဏယမနာယဘုံနာတို့သည်တန်ဒီကြီးကုန်၏ဧသမဏယမနာသို့သူ
တိဝိရတောဆောင်ဉ္ဇတော်မူ၏ပါဠိတော်ဘောကြားစဉ်ဒီလောက်တခန့်ရက်ခဲ့ကြအောင်နာဝဂါရီစရကပုံစံဘယ်နှမျိုးတရားလေးမျိုးပေါ့ကိဉ္စာဝိပါဏတဇောကိဉ္စာဝိတတပါဏတတပြီးတော့လက္ခဏာရုစိမနေ့ကပြလိုက်တဲ့လက္ခဏာရုစိပုံစံလဲတောလီဆိုတဲ့သင်္ကိတအနပိတံကြားတိုင်းကြားတိုင်းအဲ့ဒီသဘောတရားလေးတွေဆင်ခြင်ပြီးတော့ထုတ်လိုက်သိမ်ခတ်ပါသိမ်ခတ်ဘူးဆိုပေမဲ့အခြေခံစနစ်ကလေးကိုတော့တရားစနစ်တရားမှတ်ထားပါခဏကြာတော့ဘယ်လိုပုံစံသွားဘာမှမပါတဲ့ပုံစံနဲ့ဘုနကရောင်းဥစဉ်တစ်ပါးကိုစကားဆက်မိလို့အဘဂတိစရုပ်ကနဘာသာပြီးတရားစနစ်တရားထုတ်တတ်ပြီလားတိုက်ရိုက်ပြတာလေးတွေပါရင်တော့မဆိုးပါဘူး။ဘာမှမပြရင်တော့မထုတ်တတ်ဘူး။ဟာအဲ့ဒီတော့ဘာမှမပြတဲ့ပုံစံကိုဘောဘယ်လိုလုပ်ရအောင်နော်။ဘုရားပြောမှခေါင်းကြီးတောင်လုပ်ရပြီ။အဲ့တော့ဘာမှမပါတဲ့ပုံစံဒီနားလေးပဲကတ်ရှာလိုက်တော့သူပြောတဲ့အတိုင်းပဲတွေ့တော့တွေ့တာပဲ။ဒါနဲ့ကဲဘုရားရဲ့ကျေးဇူးပါပဲလို့นี่อย่างนี้ตะบกောက်ตู่บ่าวมั้ยตุ๊ชีกောက်ตู่เกไล่ซะจ้ะอะนัน2မျိုးอะนัน2မျိုး2မျိုးမျိုးตา2မျိုးမျိုးตาฮ้อเลียฮ้อเลียทุบบากิ๋นซาบี้ทุบบากิ๋นซาบี้เกซะจ้ะจ้ะอะนัน2မျိုးอะนัน2မျိုး2မျိုးမျိုးตาฮ้อเลียသောဘာကိဉ္စာပိဘယ်နေရာပဲဖြစ်ဖြစ်သူကဒီအတွေ့လေးကအကုန်တွေ့လို့ရတာသူကကျေးဇူးတင်ကောင်းတယ်အ낵ကဘယ်နှမျိုးလဲတော့နှမျိုးပြောထားတာကတမျိုးတမျိုးမျိုးသားပဲဟောလေရရှိတာကတော့နှမျိုးပေါ့ဒီနေရာမှာတမျိုးတည်းသာဟောနေတယ်ဆိုရင်အဲ့ဒီလိုနေရာမျိုးမှာလဲကိဉ္စာပိစရကထုတ်ပုံနည်းစနစ်ရတယ်တဲ့အဲ့တော့အနက်2မျိုးဆိုတာကတော့ဥပလက္ခဏပေါ့3မျိုးလည်းဖြစ်ခြင်းဖြစ်မယ်4မျိုး5မျိုး6မျိုး9မျိုးအစရှိသည်လည်းဖြစ်ခြင်းဖြစ်မယ်အဲ့ဒီလိုအနက်များစွာရှိတဲ့နက်ကဒီနေရာမှာတစ်မျိုးတည်းသာပြောထားတယ်ဆိုရင်အဲ့ဒီလိုနေရာမျိုးမှာဝကြအချင်းချင်းပေါင်းစပ်ပြီးတော့ကိဉ္စာပိစရကထုတ်လို့ရတယ်ဒါကပြန်ပြန်ကြည့်မယ်ဆိုရင်တော့ကျွန်တော်တို့ဝါဝထားတယ်ကတော့တရားအထုတ်တာရာအထုတ်တေတာသဘောမျိုးကိုသွားမြင်ပါအနန္တမျိုးဆိုတာကအထုတ်တာရမလားတမျိုးမျိုးသားဆိုတာကအထုတ်တေတာအထုတ်တေတာဒီတော့အရအဲ့ဒါကိုရည်ရပြီးဒီနေရာလေးဖြစ်လာတာတော့မဟုတ်ဘူးဒါပေမဲ့အကျုံတော့ဝင်သွားတယ်အကျုံဝင်သွားတော့နေရာရဲ့နယ်ပယ်ပိုးကျဲသွားတော့ကြက်ထားဖို့ရပို့ပြီးတော့ခိုင်လုံသွားတာပေါ့ကတော့ကဲဆုံးလိုက်ကြအောင်အနန္တမျိုးအနန္တမျိုးတမျိုးမျိုးသာဟောလေယဒုဗ္ဗာကိဉ္စာပိဒုဗ္ဗာကိဉ္စာပိတဲ့ဒီဘက်စာမျက်နှာ42ထာကရာမနေ့က43ပြောခဲ့တာလေမနေ့42 42ကိုကြည့်လိုက်တော့သူကနှစ်နေရာတောင်တွေ့အောက်ကစာပြီးထောက်ကြစာပိုင်းနှစ်အထာခောဘဂဝါအမ္ပါလတိကာယံရာဇာကာရကေဧကရတိဝတံဥပကေစီတတ္ထိံဘေခုတံကေနာတိဘဂဝါတာယဗုဒ္ဓလီလာယကိစ္ဆမာနောအနုဘဝေနအမ္ပါလတိကာဒွာရံပပုနေတဝသူရိယံဩလောကေတဝနေကိုမော့ကြည့်လိုက်တဲ့ချိန်ကြတော့အကာလောဓာနိကံတောရှေ့ဆောသွားဖို့ရချိန်ခါမဟုတ်တော့ဘူးအထသမိပံကတောသူရိယောနေဝင်္ဂာနိတုရောက်ပြီဣတိဣတောစိန်တဝါစံစီစဉ်းစားတော်မူ၍အမ္ပါလတိကာယံရာဇာကာရကေဧကရတိဝါတံဥပကေစီအမ္ပါလတိကာဥယျံတွင်ဝင်သွားတယ်ဘ
Kalau jauh ni Malaysia, ikara diwata. Dengan ber, di dengan mana lenan ni, kisah, besa. Hmm? Nah, nalan dasa mana lah? Nama. Sejauh ni mana? Nama, data, ambalati gadi renyo oyana. Avalariga, avalariga, saraga, meye uyenbe, talimata. Avalariga, saravaro, meye uyen. Renyo oyana, lo puente, sinra. Renyo meye oyana uyen, di avalariga, di avalariga, nama, avalariga, mi i. Na basa biawa. Tata kira dvara tamibe, druna ambaruko ati, tang ambalati gadi urandi. Kira tasenzaga javudiga, kira ne lai. Tasenzaga, tagadi anjara le waitarao. Yuma tasenzaga le, kama. Uyeni gara, ambalati ga mi yai. Piyadrindo ne che ino. Uyen ni nama amada si jema si mana. Tata cho uyen I dvara tami be tagai ni nai teruna ambaru ko nubyo tatiya bendi ati si I. Dan to nubyo tatiya bengo ambalati ka di ambalati ka huye manauta luro di urandi soja kong I. Eta ambalati ka sura emi ka patamara wa madu ye emi. Mereka uye, aku dah lari wajah yang tu. Lupa dah dia punya mie, lupa dah mula. Nampak nampu lo? Nampu, nampu. Hari nampu leka, siapa faham? Tada, awi dure, pawoda, orang nampi, awalari kadwe wa dengan kita. Tada tu lupa dah dia punya I, awi dure ni nai. Tegapau ma bau ni dah sura, kalau ni dah le, abah wego masa aja. Kau jalu dong, yau mula, yau. Ali lauti go ni. Tada tu nubio dah dia beri, awi dure ni nai. Pohda apsi dii apsi jang, oyanam bi, uyan dii li. Ambalati kadui wa, ambalati kahuye dalian dencia. Kau adi dii apsi do kadang. Yabi di dada awi dure boda oyanam bi ambalati gadwe wa dengchang gadang sura wajah yaudah kajara ambalati gago padu ye amyi lo biota uyan ye amyi arima bidra li bau la bare bare bidra li go khana shukta li po amyayang sangta hadi niyamale oyanam bi dure kwa lakna ruzi biham shilim la se tuara malone abit dure dain lakna ruzi hau la. Ini amaroh yo yo temu siwa. Uyan di le ambalati ga ye dua teh yau des ro. Lubyo dah dia ben le. Ambalati ga ye dua teh yau de. Lubyo dah dia ben goda ambalati galu sodi mahu. Tuh lubyo dah dia bi ni naib sedo. Uyan gule ambalati galu sore sro ha. Ambalati ga sro amidi. Baro. Yau tu namu ye ami, nama deka uyan ye ami, nama neka lubio dah dia ben ye ami. Di ni amal lu je naga lubio dah dia ben lah, tamam ho uyan lah. Uyan boleh lu je naga dua permaisuri pun ada jele. Awalati kadi renyau uyan lu pun nama lah. Naga namu lu je naga namu, hari lu ni amu mah bayar le. Kesal bintang kat topeng yale, kesulai jauh, wobi jeda, anan namyo. Anan namyo, namyo namyo da, holia topa kesal bi, topa kesal bi, ira kesal bintang kat topeng yale jono di dua. Besen ego belo lobi topeng le suraga, madi dero, tiang sajiwa. Lojena ne malojena nam yo kwe lai no shien. Niyadai mawe. Di dong nong liyale. Ho bigere kensabi.
Wajari, Ginsavis Ruga Tobong, Met Gigi, Lagana Rusi, Wajama, Ginsavis Ruga Tobong, Met Gigi, Kubiome, the Boa, the Wendora, Lugina, ne, Malugina, Malugina, the Sorga, Bogashi, dead. Lujanaga, she go. Lujanaga, she is rather, Brihara, she. Every a she, John Liabi, Brihara, Bogapia. Ere, Lujane, Malujan moves, the Sagana com, Matabido. Malujane, poor thee, Soraga, Becca. Lujane, poor thee, Brihara, Becca. Malujane, poor yet, John Liabi, Bapima. Soraga boga pshit. Lujane a poet, John Liabi. Brihara boga pshit. Lujanan, Lujana, Namu, ma. Malujana will be bakarate. Soraga beka. Lujana jara. Brihara beka. Malujana, John Liabi. Soraga boga. Lujana, John Liabi. Brihara boga. Brihara. Boga, Limu, Songwara. Era Malujanaya, a jong, Zurale, the Grandjara, Malujana Gove, a jong de yap, Sipsi, you are a jong net, a jew. Quajalo Mayada, the bomb you live at. Dima Lujanaga, now so, Kaucha charge you like. Dada, are we to the Powota? Oyanambi Ambarati Gadu, what then Changadama, Lujanago, Dija Nyon Basin, Oyanambi Asanyon, Hola Oyanambi, Oyandili, Ambarati Gadu, what Ambarati Gau here, Daddy, eh? Then Chang, call Adi, if she do, Gada, Yabi. Edo Sorga, Badella Ambarati Ga, Ambarati Gasraga, Menok only the daddy and Tere Bagani is in that G. Ambassador, dear Bengwa. Daddy Gas, Nagara, Nubura. Nago bound like that, Gajara, Nubu, dear Ben. Ada Ambaladi Gas, or Amiga, but do you amiba here? Nubu, dear Ben, yet, amiba here. Nubu, dear Ben, yet, amiba, Jango, Chagra, good and Piaula. Yare, Dada. Kira, Twara, the Mipe, Runa, Ambaroka, Ati, Tang, Ambalati, Gadi, Warandi, and a Lujanalam, Lujanala. Lujana Lujanalam, Lujanala. Malujana, no? Diniama, Malujana. Lujana, Varo. Oh, yeah, oh, yeah. Edo Malujana goes, Soraga, Bakari, Chesla. You are dying. Nandu Lina Toby, ye shall I go. Belovjeda. Kida go, Jome. Nandu. Nandu. Dada. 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 Dada oyana dato uyen e dwara the me be the guy and eat night runa and baro call nubio dadia bendi ati si e down to nubio dadia bengo ambalati gadi ambalati gahu yue minota ludodi warandi nanu soja gondi mahovalo sorga bogache sorga bogatwe dwara dune quenza sorana shaya. Saranasaraga Majadez Gava, eh? No, so no. Ari Majadez Gavo, Dijenye, Bani and Leo. Menidea de Luca Zava Voga. Saraga Voga, Dravy. Saraga looked at Bogu, Avon alone, then, Dravy. Dread Kama, Duga Bago Mia Santo Nira, Le Bago Majida, Le Bago the Bomajara, Le Dijenez, do ye Abogo Pama made it, Chains Hart. Loing out of Down Ambalati Gadi would indeed not know away. Told Nubio that the Abengo Ambalati Gahu, Luro, Soja, the Maho Balo. Don't allow you so deep, she told him.
Pama jai pusara. Nubyodha deya bengo ambarati galo. Ludo soja di maho balo. Nubyodha deya bengo ambarati galo. Ludo soja di maho balo. Dwi mano. Madwi vena no. Nathayon tata nero. Saraka siya ma jai desaka. Bola ma maho. Nafonya da dhamma si oda. Nga di bau pa ma launen. Pari lai ma. Adwi li lai. Adwi ma ma bai no. Chinsa ya yao pa ma la. Yao hu. Chinsa ya ma yao ma da tu ma jai desaka le. Di ma ma hu. Eta ku di bila. Iwa le bia. Duro. Onya nabi. Namalati ka dwiwa tinchang kadam. Onya nabi. Namalati ka dwiwa tinchang kadam. Sura saka po duwa. Ma jai pu. Ari majai dia sekarang, cakap sama Tobi, soran apa sih ye, ye jah, cakap sama, oh ya nabi, amaladi kadriwa, dinjang kada, dinjang kada, mana caya tu, macam, lama siapa yang malu benar, lulu duit ni dah baru, beri hara mula, ha? Rihara, siapa nama jual lumia, dom home ya, jual ni mah, rihara boga lah, rihara lah, rihara bo, medwe ye, medwe ye le, medwe ya, medwe le, gula meira ya, ada sama orang nabi abadati gadewa, dengan kedan lu, siapa, rihara, eh jangan ni dah baru. Rihara boga. Dada. Awidure boda. Sini lah. Dada to nubyota dia bengi. Awidure ni naik boda. Pse di, pse jang. Jang ya bani mula. Dama. Jang ya adain ni tam esu. Naga dada ma meluro uya. Dale. Dasenta bima. Ari lomba mana nanu nebe ye mesuina dada malu ma di ma hai daya si nero le day le si ni ne hai day le cha boleh dada seni demiu le ya aira beri haraba ma dada ma bopsho me beri haraba gajaro si en day le cha me na thongji nanu dada tuara demi be teruna ambaruko ati dang ambalati gadi urandi sarga boga. Chaka dhamma oyanam bi avalati gadwe wa dhenchyam gadda sarana. Nanu, nauka jiu ni ali. Kuradwa suro ma. Masone. Kuradwa suma sulu. Kwa, siya dasi biya. Pilalum. Tata awi dhure bho da. Tata ma, so mula. So la ye, jang yang naku tata ma. Tata ro. Punaro di dhota tenta. Koye thare waja adhomaja vusra. Tadamaga phobya. Tada avidhure bhovodda. Yoyo lilo. Oya nambi amalati gadwe wa dhenchang gaddam. Yoyo leja. Petuja vya. Nanu dada dvaradamibe. Nanu dada dvaradamibe. Daruna amaroko adi dan amaladi gadi wadandi adagadama omya nabi amaladi gadwiwa dinjangadam tada aviduri bhoda omya nabi Amaladi gadwiwa Dijang gadam. Goye thara le sene jadala majawula Dije Nabe biro sanse Deve shire sene dbawa jara Deve mishibu gogo nagama Thongda dongi goha sene Maya mahamho Ke erido ladwesa Nabe ji Tata awyanata to uyen i Dada Oya Nada Tho Uye Yi Nibe Dagaye Nginai Runa Amaroko
ဒီလိုနောက်တိချိတ်လိုက်တာအဲ့ဒီအကြောင်းအရာကိုအကျဉ်းတွင်းချက်ကပြလိုတဲ့အတွက်နောက်ကအညာတတိယနေ့ညယာဝ
Buddha Loke Nobe Siddhi Dawa Dewa Lava Dekara Nibadandi. Tenamula Nidia. Payama Buengenbe Inyadriya Babore, Bizila Lava Shwene. Buddha Barada Bana Bataya, Brihina Lava Dekara Hondi. Payabuena Nedivane, Drula Lavare Consoyo Dore. Babilorons Raluria. A mama, Queja Nindwalo. A gonzo go, we van Nindwalo. Logam yellow point ladder, logadari, a linyar. Rago Ubama, baby, Biota. To Rio Gamane, kiss up and a gawia, Nick Diri, cut down our bezandi, need 20 come up, post on duty yet. Yamha, yet the MC the way. Top young woman, she rather the way. Yamada post on duty, Mong Yate. ลำเนี่ยเนี่ยเลทั่วลาพี่ဆိုတာเนี่ยโพสงอยู่บลาบเวเลอากังกังเปี่ยวตัวไอ้ไดเว้เนี่ยนาวซะเปียวอุปาเดตากอลิตานี่ญีตินสิยะตะตันติเกบาบาสิตากาลีเยวะปริภาสกะมหาปริตาเหโตเนี่ยกูตบยะปริภาเยเสียกะบะดุโลฮะตินสิตินสิเวมุล่ะครับเอ သောဇာကတင်စည်းဖြစ်လို့ဒီနေရာမှာလဲထားကြတာကတင်စည်းเสียရည်အကြောင်းကိုယူပြောထားတာရှင်သာရိပုတ္တရာလောင်းရှင်မောကလံလောင်းတို့သူ့အထံမှာခါးစားနေတော့ကဒါလေပြိပါစကမဟာပရိသတ်ဟေတုံးနဲ့ပြပိုက်တပိပြပါပရိသတ်တွေအများကြီးရှိတယ်တေသူပနာပက္ကံတေသူတာပိတေတံပရိသတ်ပိဏ ສະນາລິບົດຣາລອງຊິມောက်ກະລັນລອງໂຕທັງກະນີ້ໄປແຜ່ກວາດໂຕແລ້ວຊິງາສາປະຣິດັດແລ້ວກ້ວຍຕົວແລ້ວນະກະຈင်းຈົກຢາອິດິອິເມຫິດວິຫິກາລະເນຫິອຍັງປະຣິບາສະກໍຍັດຕະມານິດສັນພິປະບວນຕັນອຸດຸຍະຕິອັດຖະບະອຈານະເຈັດຈັງຍັດສວາພະຍາບໍ່ອຽດັນຍູຊູເນແລ້ວສ້າງຍ້ອງເນແລ້ວສຍາທີ່ດໍນາດາບໍ່ດັ່ງແຕ່ຕຸເລັດດ້ວຍທີ່ດາຫົ່ວລະ ဟုတ်လေသူဆရာအကြောင်းဆရာထီတော်နာနာကပါပြောတတ္တမတံဥတ္တယဝိတုခါရံဩဂိရံတောရတနတယတအောနာမေဝဘာတတိတိဝိရိတဘောတတ္တမထောကြောင့်တံဥတ္တယဝိတုခါရံထောညူစုခြင်းဟုဆိုတော့အစိတ်ကိုအာခြင်းကိုဩဂိရံတောထွေးအံလိုသည်ဖြစ်၍ ဒီကလည်းဥပ္ပစာတရားလေးပဲအစိတ်အာနယ်ထွေးအာနယ်ဆိုတော့နှစ်ပါးဖြစ်ထက်စနာပရစာရိကံဘဂမိန်တုစနာပရစာရိကံစနပုတ်၌လက်ပတ်သွားလာခြင်းကိုဘဂမိန်တုဖယ်သွားကြကုန်ပြီဟောစနာပရစာရိကံဆိုကြဲကွာစနပုတ်လက်ပတ်သွားလာခြင်းကရိယာဆုံးနေပြီနောက်ကဘဂမိန်တုလို့ထည့်ထားအဘိဓာဘေဓုပ္ပစာဒီမှာလဲ ဩဃာရဩဃိရံတဆိုတာအဘိဓါဘေဓုပ္ပစာတံဥတ္တယဝိတုက္ခာရံထိုညူစုခြင်းဟုဆိုတော့အစိတ်ကိုထွေးအံခြင်းကိုဩဃိရံတော့ထွေးအံလို့သည်ဖြစ်၍ရတနတရတယရဏသုံးပါးပေါင်းဤအာဝနာမေဝကုန်ကျေစုမဲ့ကိုတာလျင်ဘာတိပြောဆိုဤဣတိဤသို့ဝရိတဘောတိယဤဘောကဝိထာရဝကြဤကိုအကုန်ကြော်လိုက် ညတတိယနှင့်ညိကနေပြီးဗဲဒီရောက်တော့ဥတုယတိတိုင်အောင်ဟောအဘောဆုံးကကျန်တာနဲ့နောက်ဆုံးကကျန်တာလေးတွေကိုတွဲဖက်လိုက်ရင်ဒါဖြေထွက်လာဣရာနိတေနဘဂဝါတောဟောနောဝတ္တဘောဘဝေယယသမပနိတလာဘသက္ကရဟာနိယာစေဝပက္ခဟာနိယာစနိသံမိဘဂဝန္တံဥတုယတိတသမ တံဥတ္တယဝိတုခာရံဩဃိရံတောရတနတယတအာဝနာမေဝဘာတတိတိဝရိတဘောဣတိဝရိတဘောဝချံဘောဘာတတိတံဖာကဲဖာကြဗျာဣဒာနိဒေနဘဂဝါတောဝနောဝဒဘောဘဝေယဣဒာနိဒေနဘဂဝါတောဝနောဝဒဘောဘဝေယယတမ
Pandita Lavadagarahaniyasiva Pagahaniyasa Nisambi Bhagavana Uduyati Tadama Dan Uduya Vidoga Vidogara Ogirando Dhranadayata Avanamiva Padati Avanamiva Padati Kaniyan Sulaibao Ananamyo Ananamyo Danyumyo Da Kholiya Thoba Gainzabi Thoba Gainzabi Dinya Male Ananamyo Yare Yare Ananamyo Ga Dharaye Shurang Mahabhu Adhaive Shurang Ga Pahotha Bhaga Adhaive Shurang Bhaga Ananamyo Yare Pane Pane Rao Sain Bilubyo Tita Ma Yathare Ananamyo Va Pane Pane Rao Dira Phaji Me Prado Nathang Vi Dweji Irani Dena Bhagavadho Vono Hoda Bhava Viya Yadama Paneta Lavada Karahaniya Seva Bhagahaniya Sa Nesami Bhagavandam Uduyati Tadamadhan Uduya Vidokaran Ogiran Dohradanadiyata Aona Meva Padati Nanamyu Pare Pane Pane Vono Hoda Bhava Viya Aona Meva Padati Vona Ne Aona Hukana Ka Nachyap Yogere Khajara Hukana Nachyap Dvahavira Mane Rangu Dwe Mabhadeva Dwe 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 Nasamale Iti Imehi Dvi Karane Hi Dvahavira Tidema Nanamyo Pare Lupyo Lai Dho Tachua Lavata Kara Haniya Seva Bhaka Haniya Sa Dwa Lupta Kauna Kaung Pare Kauna Yasura Ka Pyopo Yara Ma Pyore Kuro Rina Sae Maka Kose Ngha Lao Ali Lupyo Ma Le Yishenga Palao Shita Le Yasura Tengdaluya. Ananamyuga, wanane, awana. Achenga, wana wabiyosuyame chene. Habilu wana wabiyosuyame chene lesro. Tari hodinigrewa. Piyana babrita, dangabrita nebata bijinyu waya kounele. Ah, tiba madam bade. Eri jinyu waya kouni babe, dijima. Piyaka dhvabrita de chanyabhishika dhva Duga nauka lai Yasa vyachara labhi unji Ko chetaya bhanga chanyan thadalu Dwaren dwaren lankhi tshalo ma Mien niyara Nanira niyama le Mien niyara dwe niyara Eri chen niya kwenkaungbe dhva dhva Yonidam nabhikara shime soya Kura yonidam nabhikara bya yuenbi Eta misriya nomola re dhva Kumbhyosubu ninidara. Dimbukhanai no bene. Jesu met yari jive bione. Ona ne awana. Ailu ona awana lu. Shiyudhiya adipe namyu shire naka. Bhagasarga bhagabshimadima. Ona la awana. Ona. Malojanaga. Malojanaga, Ona. Lojanaga, Ona. Bali dah kunci le. Siapa yang dah tahu dia berapa kali tu jaga baru. Ona. Jangan ada mana pada bi. Yesus Maria dah jauh nanti. Ngadu bi kuat saja. Nak mangkat. Tu jaga ada. Malojanaga, Ona. Malojanadi bahasa. Surga boga. Surga boga sudah di mana berdua dia. Irani, Tena, Bhagavata, Vono, Vodabho, Bhavaya. Daga Bhavya Maro. Suraga Bhavya. Yejilai, Nanu. Nanu, Irani, Tena, Bhagavata, Vono, Vodabho, Bhavaya. Vodabho, Bhavaya. Chaliya Dandila Bhavya.
Sarana Brihara Benadvat Shama. Awanamiwa Padadi. Tadama Dan Uduya Vidokara Ogirando Aravachandhagame Naga. Radanadiaga Awanamiwa Padadi. Shiva Atagadama Te. Soja Atagadama. Atagadama. Radanadiaga Awanamiwa Padadi. Radanadiaga Awanamiwa Padadi. Saraga Bakanam Yolong Bidwayo. Saraga Bogane. Sarana Janaga. Brihara Bogane Brihara. Imajarale Yida won the Muta Yavianyo. Janetema Saga Yadama. Songa Dadama Shire. Yadama Dadamane Yile Yarelu Mata. Beniamaro. Brihara Boga Niyama, Brihara Boga Jamya Niyama, Ida Bana Ligo Shobo, Yadama Ida Soja. Yadama Ida Lavata Gara Haniya Siva, Baga Haniya Sa, Nizami, Gawanda, Uduyadi, Uduyadi, Dadama. ติดตะมาเลยแหละตัวชื่อโกตะมาบดุเนด้วยเยอะใช่มั้ยเสียตะมาเนี่ยด้วยเยอะใช่มั้ยพี่เรามาปริหาราจารย์ยูยูลีเว้ยสุจาบามาแท้เสียไม่รู้หรอกระตนัตติยะตาอาวนะเมวะบาตติเตชะปิยะเป็ดเปลี่ยนทุจาเนี่ยนานุอิธานิเตนะนานุอิธานิเตนะภะคะวะโต Ono, Odebo, Bawiya, Atagadama, Dranadiyada, Awanamiwa, Padadi, Yadama, Ida, Lavadagara, Haniya, Siva, Baga, Haniya, Sa, Nizami, Bagawana, Uduyadi Tadama Tadanadiyada Awanamiwa Padadi Tadama so only Tadama Tadanadiyada Awanamiwa Padadi Padadi So much lay, yeah, yeah. So the Lulum, so the Lulus, Tadama, Badalama Baulas, than the Yafiata. Yadama Ida Lavada Gara Hani Yasi Wabaka Hani Yasa Nesambi Pagonda Uduyadi Tadama Ridwari Dao Radanariyada Awanamiwa Badadi Lijan. Okay. Niyam Bong Sobi Kanetan Ya Soja Ananam Yu Ananam Yu Damyo Myo Da Holiya Toba Gainsabi Toba Gainsabi Goodwill in a go Yaya Bonsa Lirile Shafui Toja Bo Ketoya Oda Dadana Siran Dechadu Oda Dadana Siran Dechadu Oda Dadana Siran Dechadu Adu Adu, Adu.